န်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်မနာမြို့နယ်ယုံနေဖြင့်ပြည်သူများအသိပညာဘိုးသူတာများရရှိစေရန်ရည်ရွယ်ပြီးအသိပညာပေးစီတင်များကိုအွန်လိုင်းမှတစ်ဆင့်ရက်ကူးထုတ်လွှင့်ပေးလျက်ရှိရာဒီကနေ့မှာတော့လူငယ်နှင့်အားကစားအသိပညာပေးထုတ်ရှုစီစဉ်လေးကိုရက်ကူးထုတ်လွှင့်ခြင်းဖြစ်ပါတယ်။ဆိုပါတချို့တင်စာရေးဆရာနွေးကိုကလူငယ်နှင့်အားကစားအသိပညာပေးအကြောင်းအရာများကိုယခုလိုပဲပြောကြားခဲ့ပါတယ်။အားကစားနဲ့ပတ်သက်ညမှာအားကစားဆိုတာအားသောဘာကြောင့်လုပ်နေလဲဆိုတော့ကျမ်းမာရေးတို့အဓိကဒီလိုဆိုတော့ကျမ်းမာရေးပေါ့။ကျမ်းမာရေးကောင်းပါလေ။ဘယ်ပူရမြတ်စွာဘုရားခေါ်တာ။ဟုတ်ကဲ့ပါဆရာ။အားရောကြပရမတ်လာပါနဲ့ခေါ်တာလေ။အားကျမ်းမာရေးတက်တာပါ။အားကကျမ်းမာပေါ့အဓိကကြ။လူရောဘူဝမီရမှာပြည်သူတွေဘောတော့ဆောက်ပါ။ဟုတ်ပါ။လူကံပြရကျမ်းမာရေးကောင်းပါ။လူလူပြရ။ဟုတ်ကဲ့ပါဆရာ။အော်အားသောမှာလည်းဆိုတော့ဒီလိုရှိတယ်။ကာယအားသောနဲ့ညာနာအားသောနဲ့ဒီလိုရှိတယ်။ဟုတ်ကဲ့ပါရှင်။ကာယအာသာဆိုတော့ကိုယ်ခန္ဓာနဲ့ခွန်နဲ့အားနဲ့ကစား။ဟုတ်။အားကစားလို့ရခွန်နဲ့အားနဲ့ကစားတော့အားကစားလို့ခေါ်တာ။ဟုတ်ကဲ့ပါ။အဲ့ဒါညာနာအာသာမရှိတာလို့ရှိပါလေ။အဲ့ဒါလည်းဘာလဲဆိုလို့ရှိရင်ကျွန်တော်စစ်တူကြီးကစားတော့ကျွန်တော်။ဒါညာနာအာသာကညာရင်တုံးသွားတာ။အဲ့လိုမျိုးရှိပါလား။အားကစားကိုဘယ်ချိန်မှလုပ်တည်နေစေရင်အားကစားကတော့နည်းနည်းခင်းစောစောလေးပါ။ဒါလူကြီးစုရဲ့လူကြီးပြောလမ်းလျှောက်ခြင်း။ဟုတ်ကဲ့ပါဆရာ။တော့ကျမရဲ့အတွက်ကိုလက်ချောင်းချင်းလေးရှူခြင်းကိုလက်ကြက်ခိုင်လုပ်ခြင်းဒါလေးလည်းအားကစားပဲ။တော့အားကစားနဲ့ပတ်သက်ပြီးနိုင်ငံပုံဆောင်တဲ့အားသောမိုင်းဆိုလို့ရှိရင်မနေ့ကဘုတ်ကြီးညနေဘုတ်ကြီးပို့ပါတော့။အဲ့လိုမျိုးလုပ်သင့်ပါလား။အားသာလုပ်ခြင်းအားဘာအကျိုးစီးရတော့နံပါတ်1ကတော့အားသာလုပ်တယ်ဆိုတာကျမ်းပါ။ဟုတ်။ကိုလက်လို့ဆရာအားသာလုပ်တယ်သူ့လေးလည်းပဲမှန်ပါလား။ဟုတ်။တော့ခန္ဓာကိုယ်မှာတောင်းတောင်းဖြစ်အောင်လဲယောဂါမျိုးဆိုတက်ချက်တယ်။သူ့လေးလည်းပဲမှန်ပါတဲ့အခါကျတော့ဒီကကျမ်းမာတဲ့တန်ဆွမ်းတယ်အဲ့တော့ကျမ်းမာဖို့တန်ဆွမ်းဖို့အဓိကကြလေဒါကြောင့်မို့အားသာဖို့လုပ်တယ်အဓိကကတော့အားသာသာတယောက်တည်းမှာလိုအပ်ချက်ကတော့စိတ်တက်ပဲဟုတ်ကဲ့ပါစိတ်တက်ကောင်းပြန်လို့ရစိတ်တက်မရှိဘဲနဲ့ဘလောက်ကြီးပဲတော်နေတယ်မပြန်လို့ရငါဒီပွဲကိုပြန်လို့ရှင်နိုင်ဝင်နေရမယ်ငါစုရောက်ရောက်စိတ်တက်ပြီအဲ့လိုစိတ်တက်နေရှိမှအားသာသမားဆိုထုံးပေါ်မယ်အောင်မြင်မှာပဲအချောက်ချင်းရကြဘလို့ကြည့်ရလမ်းလျှောက်တယ်ဆိုတော့လူတယောက်ကဒီနေ့အနည်းဆုံးမိနစ်60ရံတော့မိနစ်90ရံပေါ့။ခြေလမ်းရေပြောမယ်ဆိုတော့ခြေလမ်းမောင်းတတောင်းတော့လျှောက်တင်ပါလေ။ဟုတ်ဆိုဒီကခစ်ကတိုးတက်လာတယ်လေ။တိုးတက်လာတဲ့အမြလူကြီးကဘူးလို့ဆိုအိမ်ထဲအထိကားရောက်လာတယ်။စားကြည့်တော့အိမ်ထဲကနေမှာလို့ရတယ်။ဟုတ်ကဲ့။ကိုကနေရောလက်မှုကိုနှုတ်လိုက်ရတယ်တီတူကပေါ်လာတဲ့အဆောင်လူကြီးရင်ပုံနဲ့ဆက်မှရင်ပြန်ရောက်တော့အဲ့တော့အထိုင်များလာတယ်။အထိုင်များတော့လူကြီးကလူလာအပ်တယ်။စားအဖရန်ပေါ့နော်။ဟုတ်ကဲ့ပါရှင်။ဘေးထွက်တူချိုးကြီးဘာဖြစ်နေလဲဆိုတော့အစီပိတ်တယ်ကနဘူဝါတော့အဲ့လိုဖြစ်လာအဲ့လိုအထိုင်နာတဲ့အခါကျတော့ဘာလို့သူရဲ့လည်းဘူးတိတ်မရှိတော့မရှိတဲ့အခါကျတော့သူကဘာဖြစ်လာလဲဆိုလို့ရှိရင်တွေးတူစီကျူနှလုံးเนาะအစီဖုံးလာလို့အဲ့ဒါဝါလုံးလာလို့ဖြစ်လာတယ်ဟုတ်ကဲ့အဲ့လိုဖြစ်လာတဲ့အခါကျတော့ကျောင်းမကြီးချိုးရင်းလာတာစိုက်ရဖြစ်ပေါ့เนาะဟုတ်ကဲ့လမ်းလျှောက်ခြင်းအပြင်သူကဒီယောဂါတွေကိုခြေပြက်လိုက်တယ်ဟာကင်းစားတော့မပြောင်းနိုင်လမ်းလျှောက်ခြင်းနေတိုင်းလမ်းလျှောက်ပြီးနေတိုင်းလေရှူမယ်အသက်ရှူမယ်ပြီးလို့ရှိရင်ကိုလည်းကြက်ခိုင်ရေကိုအမြဲတမ်းလုပ်မယ်ဆိုလို့ရှိရင်ဒီလူကကြမ်းမှာဟုတ်ကဲ့ကြမ်းမှာမှလည်းဖြစ်ပါလိမ့်မကြမ်းမှာရင်မိသားစုစုမှာတယောက်ကဖျားရင်ကျန်တဲ့မိသားစုကအလုပ်ပြတ်တယ်အဲ့တော့မိမိရဲ့အတူစီဘွားလည်းကျော်နေတယ်အဲ့တော့အချိုးစီဘွားလည်းကျော်နေမဲ့အတူတော့ကိုကပါလို့ဆိုတော့ဒီလိုပတ်စံမှာပုံနေတယ်ဟုတ်ညှောက်ချင်ရအောင်ကိုအတွက်အချိုးစီရယ်ဆိုတော့ပြောကြတယ်အဆိုပါလူငယ်နေ့အကစားအသိပညာပေးတို့ချိုးပြီးဆုံးကိုပြင်မနာမျိုးနဲ့community center facebook page မှာထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ဒီသတင်းကိုပြည်ပနာမျိုးနယ်ပြန်ဆက်ကပေးပို့ထားခြင်းဖြစ်ပါတယ်